ဒီနေ့ကတော့တမီလီယာမေးစစ်မှာတော်ဗီဒီယိုဂျာနယ်လစ်ချင်းမုံလေးမှာပါတယ်။အန်တီအရင်တောင်းပန်ပါတယ်ချင်းမုံမြန်မာစကားနည်းနည်းလေးဝဲတဲ့ခါကျတော့အင်္ဂလိပ်စမုံလေးလို့ရပါလား။ဘာမှလို့ဝတ်တက်တယ်မေး။အိုးအမ် Okay, Auntie, struggles to my whole life, so a young honor. On Voice of America, Auntie Long, my editor, Jimo, Jimo, and me, Auntie, VOA, America, VOA, Lagimla, on record, Shibata, and I'll, the Kumi, Amy Gole, now the Kua. What is one life lesson you've learned throughout all of your years, and especially with your recent trip abroad? Have you learned anything? American ပြည်တော်သူတွေကဥရောပနိုင်ငံတွေကလက်ရှိမြန်မာပြည်ဆိုင်ရာပိတ်ဆို့မှုတွေကိုတစ်နှစ်ဆိုင်ငံထားတာပေါ့ခင်ဗျာအဲ့တော့အခုတကယ်လို့တစ်နှစ်ကြည့်ချိန်မှာတိုးတက်မှုတွေကအဲ့ဒီလိုအပ်တဲ့ပမာဏတခုကိုမရဘူးဆိုရင်ဒီနိုင်ငံနေနဲ့ပိတ်ဆို့မှုတွေပြန်လဲပြထိုင်းနိုင်မယ်အလားလာနေပတ်သက်လို့အခု